ဒါကြောင့်မို့ကျေးဇူးတော်ကိုချီးမွမ်းခြင်းတချင်းဆိုခြင်းနဲ့ပြေဆုံးလိမ့်မယ်တဲ့ဘုရားသခင်ကမင်းတို့ကိုနောက်တစ်ဖန်ဒီလိုခက်ခဲခြင်းမျိုးကနေရွေးနုတ်ခဲ့တယ်မိဒါကြောင့်မို့အခုကစပြီးတော့မှတချင်းဆိုခြင်းချီးမွမ်းခြင်းနဲ့အဲ့ဒီအရာတွေနဲ့ပဲပြည့်မယ်ပြီးလို့ရှိရင်အေဒီဥယျာဉ်မှာအဲကဲတို့နော်ဘုရားသခင်ရဲ့ဥယျာဉ်ကဲတို့ပျော်ရွှင်ငြိမ်းချမ်းတဲ့နေရာမှာအဲ
ဖျားကိုဖျားတခင်ကိုဖြောင့်မတ်ခြင်းတရားနောက်ကိုလိုက်တဲ့သူတွေကိုဖော်ပြထားတာဖြစ်တယ်။နောက်ဖျောင့်မတ်ခြင်းတရားတို့လိုက်၍ထာဝရဖျားကိုရှာတော်သူတို့လို့ဖော်ပြထားတယ်။ တူရဲ့လူမျိုးတော်တွေကိုသူကဖြောင့်မတ်ခြင်းတရားကိုလိုက်စေခြင်နဲ့ဖျားကိုရှာတော်သူတွေဖြစ်စေခြင်းနဲ့ဆိုတာကိုတွေ့ရပါတယ်။ဆက်ပြီးတော့မှဖတ်သွားမယ်ဆိုရင်ငါဤလူမျိုးငါဤလူစုတို့ငါစကားကိုနားထောင်ကြလော့နာယူကြလော့ငါထံမှတရားထွက်၍ငါစီရင်ချက်တည်လူများလင်းစရာဖို့တရားလိမ့်မည်ငါဤဖြောင့်မတ်ခြင်းတရားတည်အနီးမှရှိ၏ငါဤကယ်တင်ခြင်းတရားတည်ထွက်သွားပြီ ငါလက်ယုံဒီလူတို့တွင်တရားမှုကိုစီရင်လိမ့်မည်တကျွန်းတနိုင်ငံသားတို့ဒီငါ့ကိုမျှော်လင့်၍ငါလက်ယုံကိုကိုးစားကြလိမ့်မည်လို့ဖော်ပြထားတယ်။ဒါကဖျားတခင်ရဲ့ကယ်တင်ခြင်းအမှုကမင်းတို့ပေါ်မှာတက်ရောက်တော့မယ်တက်ရောက်နေပြီဒါကြောင့်မို့လူများလင်းစရာဖို့တည်လိမ့်မယ်တဲ့သူရဲ့လူမျိုးတော်ကတတ် တပါးတော်သူတွေအတွက်ပေါ့နော်အလင်းဖြစ်နေမယ်ဆိုတဲ့အရာကိုဖော်ပြထားတာဖြစ်တယ်။ပြီးလို့ရှိရင်ဖြောင့်မတ်ခြင်းတရားကအနီးမှရှိတယ်တဲ့။အဲလွန်ခဲ့တဲ့အချိန်တွေမှာမတရားတစ်ဖြစ်သူတပါးလက်အောက်မှာကျွံအဖြစ်အသက်ရှင်ခဲ့ရတော်ညာလဲယခုအချိန်မှာတရားတစ်ဖြစ်အသက်ရှင်ရတော့မယ်ဖြောင့်မတ်ခြင်းတရားကမင်းတို့နဲ့အတူရှိနေပြီ။ဒီဖြောင့်မတ်ခြင်းတရားကမင်းတို့ကိုကယ်တင်တော့မယ်ဆိုတဲ့
ယ်ဆိုရင်မိုးကောင်းကင်ကိုမျော၍ကြည်ကြလော့မြေကြီးကိုလည်းငုံ၍ကြည်ကြလော့မိုးကောင်းကင်သည်မိခိုးကဲတို့ကွယ်ပြောက်၍မြေကြီးသည်အဝတ်ကဲတို့ဟောင်းနှွမ်းလိမ့်မည်မြေကြီးသားတို့သည်ချင်းကောင်ကဲတို့တေးကြလိမ့်မည်ငါ၏ကေတင်ချင်းတရားမူကားအစဉ်အမြဲတည်လိမ့်မည်ငါ၏ဖြောင့်မတ်ချင်းတရားလည်းပပျောက်ခြင်းမရှိနိုင်ရလို့အခန်းငယ်6မှာဆက်လက်ပြီးတော့မှဖော်ပြထားတယ်ဒါကဘာကိုပြောချင်တယ်လဲဆိုရင်လောကမှာသူဖန်ဆင်းခံဖန်ဆင်းထားတဲ့ဒီဖန်ဆင်းခံလောကကြီးကမတည်မြဲဘူးเนาะမြေကြီးကိုကြည့်ပါတဲ့ပြီးလို့ရှိရင်အောက်ကိုမြေကြီးကိုငုံကြည့်ပါအပေါ်ကိုမိုးကောင်းကင်ကိုမျောကြည့်ပါဒီအရာတွေကသူဖန်ဆင်းထားတဲ့အရာတွေဖြစ်တယ်ဆိုတဲ့အရာဖြစ်တယ်ပြီးလို့ရှိရင်မြေကြီးတားအပေါင်းတို့ကလည်းတဲ့ချင်းကောင်ကဲတို့ပဲဖြစ်မယ်တေးကြလိမ့်မယ်ဒါပေမဲ့ထာဝရတည်နေတဲ့အရာကဘာလဲဆိုရင်ဘုရားသခင်ရဲ့ကယ်တင်ခြင်းအမှုဖြစ်တယ်ဒါကဘုရားသခင်ရဲ့ဖြောင့်မတ်ခြင်းတရားအဖြစ်ဒီသူ့ရဲ့လူမျိုးတော်တွေကိုကဲတင်တော့မယ်ဆိုတဲ့အရာကိုဖော်ပြထားတာဖြစ်တယ်အပိုင်းငယ်ခုနှစ်ကိုဆက်ပြီးတော့မှဖတ်သွားမယ်ဆိုရင်ဖြောင့်မတ်ခြင်းတရားကိုတည်၍ငါ၏တရားကိုနှလုံးတွင်းမိတော်သူတို့ငါစကားကိုနားထောင်ကြလော့လူတို့သည်အပြစ်တင်မည်ဟုမစိုးရိမ်ကြနဲ့လူတို့ကဲရဲ့ခြင်းကိုမကြောက်ကြနဲ့လို့ဖော်ပြထားတယ်ဒါကဣတီလလူမျိုးတွေမိမိရဲ့နိုင်ငံဒေတာကိုပြန်ရောက်တော့လဲနစ်နဲ့ချီပြီးသူတပားရဲ့လက်အောက်မှာကျွံအဖြစ်အသက်ရှင်ခဲ့တဲ့အချိန်ကာလတွေကကြာခဲ့ပြီဖြစ်တဲ့အတွက်သူတို့မှာကြောက်ရွံ့တဲ့စိတ်တွေရှိတယ်ပြီးလို့ရှိရင်အားကိုးခြင်းနဲ့တယောက်ယောက်အပေါ်မှာသူဦးဦးအပေါ်မှာအားကိုးခြင်းနဲ့စိတ်တွေရှိတယ်ဒီအရာတွေပေါ်မှာဘုရားသခင်ကတည်တယ်ဒါကြောင့်မို့ဖြောင့်မတ်ခြင်းတရားကိုတည်၍ငါဤတရားကိုနှလုံးတွင်းမိတော်သူတို့လို့ဖော်ပြထားတယ်။ဖျားကိုမတိတာမဟုတ်ဘူး။ဖျားသခင်ရဲ့လူမျိုးတွေဖျားရဲ့ဖြောင့်မတ်ခြင်းကိုလည်းတိတယ်။ပြီးလို့ရှိရင်ဖျားရဲ့စကားကိုလည်းနားထောင်တယ်။ဒါပေမဲ့လောကမှာအသက်ရှင်တဲ့အခါမှာလောကကိုမြင်နေရတဲ့အရာပေါ်မှာသူတို့စိုးရိမ်ကြောက်ကြမှုတွေရှိတယ်ဆိုတာကိုတွေ့ရတယ်။ဒါကြောင့်မို့ဖျားကလည်းဒီလိုရှိရင်စိတ်ထားရှိတဲ့ဆိုတဲ့အရာကိုပေါ်လွင်အောင်ဖော်ပြထားတာဖြစ်တယ်။လူတို့ဒီအပြစ်တင်မည်ဟုမစိုးရိမ်ကြနဲ့တဲ့ဒါက
Logama, Lurine Bountain Sessani Red Chema, Lurine Tidwini Red Chema, Luri Yakeye Jins or Ashime. Dabi met Dikeye Jinigo, a pit in Jinigo, Maso Yenelo, Piaga, the Abanya Konema, do ye lumurigo, con abitare, saga pite, Ludo di, a pit in Migo, Maso Yen Jane, Ludo Keye Jingo, Majau Jane. Daga. လူမျိုးတော်တွေရဲ့စိတ်ပိုင်းဆိုင်ရာအကျင့်စရိတ္တပိုင်းဆိုင်ရာကိုဘုရားခင်ကပြုပြင်နေတယ်ဆိုတာကိုတွေ့ရပါတယ်အเจ้าမူကားတဲ့ဘာဖြစ်လို့လဲဆိုရင်ပိုးရွားတို့ဒီတိုးမွေးအဝတ်ကိုကိုက်စားတိကဲတို့သူတို့ကိုကိုက်စားဖြစ်စီကြလိမ့်မည်ငါဤဖြောင့်မတ်ခြင်းတရားမူကားနေဆထာဝရဖြစ်၍ငါဤကေတင်ခြင်းတရားဒီလဲကဘာအဆက်ဆက်တိလိမ့်မည်တည်းတဲ့အဲဒီအရာတွေလောကမှာမြင်နေရတဲ့အရာတွေက ဘာမှမတည်ငြဲဘူးเนาะတိုးမွေးအဝတ်ကိုကိုက်စားတဲ့ပိုးရွားကဲတို့เนาะပိုးရွားကဒီတိုးမွေးတွေကိုကိုက်စားလိုက်တဲ့အခါမှာဘာမှဘလောက်ပဲလူတွေတန်ဖိုးထားပြီးတိန်းထားရင်လဲပိုးရွားကိုက်စားတဲ့လို့ရှိရင်ဘာမှတန်ဖိုးမရှိတော့အဲ့လိုပဲတဲ့ဘုရားသခင်ကဒီမင်းတို့ကိုကြောက်ရွံ့စေတဲ့အရာတွေမတ်နှမြဘူးဘုရားသခင်က ဒီပုံစံမျိုးနဲ့ဖြစ်စီမယ်ဆိုတဲ့အရာကိုဖော်ပြထားတယ်။ဒါကြောင့်မို့ဘုရားသခင်ရဲ့ဖြောင့်မတ်ခြင်းတရားကတော့နေဆထာဝရတည်ပြီးတော့မှကဲတင်ခြင်းတရားကလည်းကဘာအဆက်ဆက်တည်မယ်ဆိုတဲ့အရာကိုဖော်ပြထားတာတွေ့ရတယ်။အပိုင်ငယ်ခုနှစ်ကနေရှင်းဖြစ်တယ်နော်။အပိုင်ငယ်၉ကိုဆက်ဖတ်သွားတဲ့အခါမှာ၉ကနေ၁၆ကတော့ဘုရားသခင်ရဲ့ဒီ ညောလင့်ခြင်းပေါ့နော်ညောလင့်ခြင်းဘုရားသခင်ကဘလို့ပုံစံနဲ့ကဲတင်ခြင်းအမှုကိုပြုနေတယ်လဲဆိုတဲ့အရာကိုတွေ့ရတယ်။အိုထာဝရဘုရားကြီးလက်ယုံတော်နိုးတော်မူပါနိုး၍ခွန်အားကိုယူတော်မူပါခြေကာလနဲ့လွန်ဖူးတော့ကာလ၌ကဲတို့နိုးတော်မူပါနော်ဒါကဣတိလလူမျိုးတွေကဒီနိုးဘုရားသခင်ရဲ့နှုတ်တော်ထွက်စကားကိုကြားပြီးတဲ့အခါမှာဘုရားသခင်စီမှာပြန်ပြီးတော့မှသိုးဝင်တယ် အဖဖျားရဲ့လက်ယုံတော်နိုးတော်မူပါခွန်အားနိုး၍ခွန်အားကိုယူတော်မူပါတဲ့အရင်ကရှေးကာလမှာဖြစ်ခဲ့တယ်လို့ပဲဒီအမှုအရာတွေကိုဖြစ်စေပါဆိုပြောတယ်နော်သူတို့ရဲ့အတ္တတာမှာကျွမ်မခံမီအချိန်မှလည်းဘုရားသခင်ကသူတို့ကိုညီမျိုးစုံနဲ့သူတို့ကိုကယ်တင်ခြင်းအမှုတွေပြုတယ်အဲပြီးလို့ရှိရင်အဲ သူတပားရဲ့လက်အောက်မှာရောက်ရှိသွားတဲ့အချိန်မှာလဲဘုရားသခင်ကသူတို့နဲ့အတူရှိတယ်ဘုရားသခင်ကတကိုးကြီးရဲ့အရာတွေကိုသူတို့အောက်မေ့ဆင်ခြင်းပြီးတော့မှဘုရားကိုပြန်ပြီးတော့မှခေါ်ယူတာဖြစ်တယ်ဘုရားနင်းရဲ့လက်ယုံတော်ခွန်အားတွေကိုဆန့်တော်မူပါငါတို့အပေါ်မှာတက်ရောက်စေတော်မူပါဆိုတဲ့အရာပုံစံမျိုးနဲ့ရေးထားတာကိုလည်းတွေ့ရပါတယ်အဲဒီ ပုံဥပမာတစ်ခုပေါ့နော်ရာခတ်ကိုတန်ခတ်၍နဂါးကိုနာစီရောတူကကိုတော်ပင်မဟုတ်လို့တဲ့နော်နဂါးကိုတောင်မှဖျားသခင်ကတန်ခတ်တယ်နော်ရာခတ်ကိုတန်ခတ်တယ်နဂါးကိုနာစီတဲ့တူကလည်းကိုတော်ပဲမဟုတ်ဘူးလားဆိုတဲ့ပုံစံနဲ့ပေါ့နော်အပိုင်ငယ်ကိုကတော့နည်းနည်းခန်းစားချက်တစ်မျိုးလေးနဲ့တူကဖျားသခင်ကိုခေါ်တဲ့ခေါ်တံဖြစ်တယ်နော်ပင်လေရေနဲ့နဲရာတို့ကိုခန်းချောက်စေ၍ပင်လေ เนเนยาอะยัดတို့ကိုยวินုတ်တော်ยวินုတ်တော်တူများตั้วเสียลั้นဖြစ်စေတော်တူကကိုတော်ပင်เนี่ยเนาะအတိတ်မှာသူတို့ကိုဘုရားကပြုခဲ့တဲ့အရာတွေကိုသူတို့အောက်မေ့ဆင်ခြင်းတယ်မောရှေကသူ့ရဲ့လူမျိုးတော်တွေကိုဒီအင်းပင်လေကိုဖြတ်တဲ့အခါမှာလဲဘုရားသခင်ကကွဲကားတယ်လို့တောကန္တာရမှာသူတို့လမ်းခီးလျှောက်တဲ့အခါမှာလဲဘုရားသခင်ကအင်း ညီမျိုးစုံနဲ့ကွယ်ကားတယ်လမ်းပြတယ်ဆိုတဲ့အရာတွေကိုသူတို့ကအောက်မေ့ဆင်ခြင်းတယ်တို့ဖြစ်၍တဲ့အဲ့ဒါကြောင့်မို့ဘုရားသခင်ထာဝရဘုရားကေလွတ်တော်မူတော်သူတို့ဒီပြန်လာ၍တခြင်းဆိုလျက်ထာဝရဝမ်းမြောက်ခြင်းတည်းတဲ့ဖူကိုဆောင်းလျက်ဇီးအုံမျိုးတို့ရောက်ကြလိမ့်မည်ဝမ်းမြောက်ရှင်လန်းခြင်းအခွင့်ကိုရကြ၍ဝမ်းနေခြင်းနဲ့ညီးတွားခြင်းဒီပေးတွားရလိမ့်မည်တဲ့ယခုအချိန်မှာန
ဒီတန်ခတ်ခြင်းဆိုတာကလည်းတပားတိုင်းတပားရဲ့လက်အောက်မှာကျွံအဖြစ်နဲ့နှစ်ပေါင်းများစွာ
အကျွံဖြစ်တဲ့အသက်ရှင်ခဲ့ရတယ်ဒီဖျားသခင်ရဲ့တန်ခတ်ခြင်းကနေလွတ်မြောက်စေပြီးလွတ်မြောက်ပြီးအခုချိန်ကပြီးတော့မှဝမ်းမြောက်ရှင်လန်းခြင်းနဲ့အသက်ရှင်မယ်တိဆိုချီးမွမ်းခြင်းနဲ့အသက်ရှင်ရတော့အတ္တကိုရရတော့မယ်ဆိုတဲ့အရာကိုဖော်ပြထားတာဖြစ်တယ်ညီတွားခြင်းနဲ့ဝမ်းနေခြင်းကထွက်ပြေးရမယ်တဲ့ဒါကဖျားသခင်ကဒီအရာမှန်တမျှကိုဖယ်ရှားတော့မယ်ဆိုတဲ့အရာဖြစ်တယ် တင်တို့ကိုနှစ်တိတ်စေတော်သူကအခြားသူမဟုတ်ငါကိုယ်တိုင်ပေသည်တဲ့ဒါဖျားသခင်ကိုယ်တိုင်ပြောတဲ့စကားပေါ့နော်မင်းတို့အခုအချိန်မှာစင်ချင်ရမယ့်အရာကပါလဲဆိုရင်မင်းတို့ကိုအမြဲတမ်းကာကွယ်နေတဲ့သူကဘယ်သူမှမဟုတ်ဘူးအတိတ်မှာရောယခုရောနောင်ကာလရောအမြဲတမ်းကာကွယ်နေမဲ့သူကငါကိုယ်တော်ပဲဖြစ်တယ်ငါထာဝရဘုရားပဲဖြစ်တယ်ဆိုတဲ့အရာကို ဖော်ပြနေတာဖြစ်တယ်တေရတော့လူကိုလကောက်မြက်ပင်ကဲတို့ဖြစ်တတ်တော်လူဒါကိုလကောက်တင်ဒီကြောက်ရမည်အကြောင်းအဘယ်တို့တော့သဘောရှိသည်နည်းတဲ့ဒီမှာဆက်နှစ်မှာပြန်ပြီးတော့မှပြောထားတယ်ပေါ့နော်လူသားတွေရဲ့ကြောက်တတ်တဲ့စိတ်ကိုဘုရားကတည်တယ်အဲ့ဒါကြောင့်မို့မင်းတို့ဘာကိုကြောက်နေတာလဲနော်မြက်ပင်ကဲတို့ဖြစ်တတ်တဲ့လူပြီးလို့ရှိရင်တည်တတ်တဲ့လူကဘာမှမတည်မြဲတဲ့အရာတွေကိုဘာမှကြောက်စရာ
ဒီကျတိုင်းနိုင်ငံတွေကိုလည်းဘာမှကြောက်စရာမလိုဘူးဆိုတဲ့အရာကိုဖော်ပြထားတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ရဲ့အတိတ်မှာဖြစ်ပျက်ခဲ့တဲ့အရာတွေအတွက်သူတို့ဒါကိုကြောက်ရွံ့နေတဲ့စိတ်ကိုဖယ်ရှားလိုက်ဖို့ပြားကပြောနေတာဖြစ်တယ်။အချုပ်ခံရတော့သူဒီထောင်ထဲမှာမတည်ရေစာမပြတ်လင်းမြန်စွာကဲနှုတ်ချင်းတို့ရောက်လိမ့်မည်တဲ့။အခုအချုပ်ခံထားရတဲ့ဒီအစ်ဒီလာလူမျိုးတွေဟာ အမြင့်ပြတ်ပြတ်သွားမှာမဟုတ်ဘူးပေါ့နော်အစာရေးပြတ်အစာရေးစားလဲပြန်ငတ်သွားမှာမဟုတ်ဘူးအသက်ရှင်ခြင်းကိုရမယ်ဆက်ပြီးတော့မှအသက်ရှင်ခွင့်ရမယ်ကဲနှုတ်ခြင်းကိုရမယ်ဆိုတဲ့အရာကိုဘုရားသခင်ကခွန်အားပေးထားတဲ့စကားဖြစ်ပါတယ်။ငါဒီတမုတ်တရားကိုဆုံးမ၍လိုင်းတဘောကိုဟုံးစေတော့တင်ဤဘုရားသခင်ထာဝရဘုရားဖြစ်၏ထိုဘုရား၏နာမတော်ကကောင်းကင်ဘုရားရှင်ထာဝရဘုရားဖြစ်သည်တဲ့။
ဖြစ်တယ်လို့အခုအချိန်မှာလဲလောကကြီးကိုကမ္ဘာလောကကြီးကိုသူကထိန်းချုပ်နေတဲ့ဘုရားဖြစ်တယ်เนาะပြီးလို့ရှိရင်တင်ဤဘုရားတခင်ထာဝရဘုရားဆိုတဲ့အရာမှာအရာခတ်သိန်းကိုเนาะပိုင်တအုပ်ဆိုတဲ့ဘုရားဖြစ်တယ်ဆိုတဲ့အရာကိုသူ့ရဲ့လူမျိုးတွေကိုနောက်တစ်ဖန်သူဖော်ပြထားတယ်အဲဘုရားတခင်ရဲ့အကြောင်းကိုသူကိုယ်သူမိတ်ဆက်တဲ့အကြောင်းဖြစ်တယ် မောကောင်းကင်ကိုဆောက်ရမြေကြီးကိုတည်စေခြင်းကလကောက်လို့ပြန်ပြီးတော့မှာเนาะဒီအပိုင်း26နဲ့27ကဒါဘုရားသခင်သူကဘယ်လိုဘုရားဖြစ်တယ်ဆိုတဲ့အရာကိုဆက်ပြီးဖော်ပြထားတဲ့အရာဖြစ်တယ်ငါလက်ဤအရေးနဲ့တင့်ကိုငါမိုးမိတဲ့ဒါကသူ့ရဲ့ဂရုဏာကိုတွေးရတယ်ဘုရားသခင်ကသူ့ရဲ့လူမျိုးတော်ကိုသူ့ရဲ့ လက်နဲ့เนาะကဘာကြီးကိုဖန်ဆင်းထားတကယ်လို့သူကွဲကားထားတကယ်လို့သူ့ရဲ့လူမျိုးတော်တွေကိုသူအစဉ်အမြဲကွဲကားနေမယ်ဆောက်ရှောက်နေမယ်ဆိုတဲ့အရာကိုတွေးရပါတယ်အပိုင်ငယ်7ခွန်ကနေ23ကပုံစံတစ်မျိုးဖြစ်တယ်အဲ့ဒါကဘာလဲဆိုရင်เนาะပထမပိုင်းမှာအခန်းငယ်1ကနေ8မှာကဘုရားသခင်က တူရဲ့လူမျိုးတော်တွေကိုမျော်လင့်ခြင်းပေးတယ်အပိုင်ငယ်9ကနေ16မှာကတော့ဘုရားသခင်ကဘလိုမျိုးလဲဆိုတဲ့အရာကိုငါသူ့ကိုယ်သူမိတ်ဆက်တယ်လို့ဘုရားသခင်ရဲ့ပြုခဲ့တဲ့အမှုအရာတွေကိုပြန်ပြီးဆင်ခြင်ခိုင်းတယ်အပိုင်ငယ်7ခွန်ကနေ23မှာကသူတို့ကြောက်ရွံ့နေတဲ့ဒီတုံ့လောက်ချောက်ချားမှုတွေအတ္တတာမှာသူတို့ခံခဲ့ရတဲ့မြင်တွေ့နေရတဲ့ကြောက်မက်စရာကြောက်မက်ဖွယ်ရာတွေကိုဘုရားသခင်
ထဲမှာထူးခြားတဲ့အရာကဘာလဲဆိုရင်
သူတို့ခံစားခဲ့ရတဲ့ဒီဒဏ်ခတ်ခြင်းအမှုကတဲ့ဘုရားသခင်ရဲ့လူမျိုးတွေခံခဲ့ရတဲ့အရာတွေကဘုရားသခင်ရဲ့လူမျိုးတွေကိုဒဏ်ခတ်တဲ့လူတွေအပေါ်မှာပြန်ပြီးတော့မှတက်ရောက်စေမယ်ဘုရားသခင်ရဲ့အမျက်ကသူ့ရဲ့လူမျိုးတွေကိုပေးတကယ်တော့ဘုရားသခင်ရဲ့လူမျိုးကိုဒဏ်ခတ်တဲ့လူမျိုးတွေအပေါ်မှာဘုရားသခင်ရဲ့အမျက်ကပြန်ပြီးတက်ရောက်မယ်ဆိုတဲ့အကြောင်းဖြစ်တယ်အဲဖတ်မယ်ဆိုရင်ထာဝရဘုရားရဲ့လက်တော်၌အမျက်တော်ဖလားကိုတောက်တော်ယေရုရှလင်မြို့နိုးလော့နိုးလော့လို့ပြောတယ်။ဘုရားသခင်ရဲ့အမျက်တော်တော့เนาะအမျက်တော်ဖလားကိုတောက်ခဲ့တဲ့ဒီယေရုရှလင်သူ့ရဲ့လူမျိုးတော်တွေကနစ်နစ်ချီပြီးတော့မှဒီဖလားကိုတောက်ခဲ့ပြီးပြီ။ဘုရားသခင်ရဲ့အမျက်တော်ကိုခံခဲ့ရပြီးပြီ။ရစ်မှုပြီးတော့မှအဲ့ဒီအဲဘုရားရဲ့အမျက်တော်ဖလားတွေကနေမယုံထိုင်နိုင်ခဲ့သေးဘူးဒါပေမဲ့ဘုရားသခင်ကသူ့ရဲ့လူမျိုးတွေကိုမျောလင့်ချင်းပေးတယ်ကယ်ထုတ်တဲ့အခါမှာတော့ဒီအရာတွေကနေပြီးတော့မှနိုးထပါတော့ငါမင်းတို့ကိုဒီဖလားကနေပြီးတော့မှကယ်ထုတ်မယ်ဆိုတဲ့အရာကိုတွေးရတယ်တင်းဒီတုံလို့စီတော့ဖလားကိုအကုန်တောက်ခဲ့ပြီးပြီတဲ့အနေဖက်ကိုလည်းညှစ်ခဲ့ပြီးတဲ့ဒါဆိုဘာမှမကြံတော့ဘူးပေါ့နော်ဘုရားသခင်ရဲ့အမျက်ဒေါသတွေအကုန်လုံးကိုသူတို့ခံခဲ့ပြီးပြီဒါကြောင့်မို့ဘုရားသခင်ကဘာပြန်ဆက်ပြောထားလဲအပိုင်ငယ်18မှာကိုယ်တိုင်ဖွားမြင်တော်တားတို့တွင်တင့်ကိုလမ်းပြတော်သူတယောက်များမရှိကိုယ်တိုင်ဖွားမွေးစားတော်တားတို့တွင်တင့်ကိုလက်ဆွဲတော်သူတယောက်များမရှိအစာခေါင်းပါ၍လူစိတ်ညံတော်လူစိတ်ညံခြင်းဘေးဒါဖြင့်ဖြစ်စီခြင်းဘေးဒီဟုတော်ဘေးနှပါတို့သည်တင့်၏အပေါ်မှာရောက်လာသည်ဖြစ်၍တင့်အတွက်အဘယ်သူငိုကြွေးမြည်တန်းတနည်းတဲ့ငါသည်အဘယ်တို့ချမ်းသာပေးနိုင်တနည်းဘုရားသခင်ရဲ့အမျက်တော်နှစ်ပါးစလုံးကိုလည်းသူတို့ခံခဲ့ပြီးပြီနော်အဲ့ဒီမှာသူတို့ဒုက္ခဆင်းရဲရောက်နေတဲ့အချိန်မှာဘယ်သူမှလာခဲ့တဲ့လူမရှိဘူးမင်းတို့ရဲ့ကိုယ်တိုင်မွေးဖွားတဲ့သားသမီးတွေကတောင်မှလည်းကိုယ်ကိုမကယ်တင်နိုင်တယ်လို့နော်ကိုယ်အဲဘယ်သူမှတယောက်နဲ့လူသားအချင်းချင်းဘယ်သူမှလက်ဆွဲပြီးတော့မှကယ်တင်ခြင်းအမှုကိုမလုပ်နိုင်ဘူးဆိုတဲ့အရာကိုဖော်ပြထားတယ်။ငါဒီအဘယ်တို့ချမ်းသာပေးနိုင်တယ်နီ။တင်းဤတားတို့ဒီမိန်မောတွေ့ဝေကြဤကြော့ကွင်း၌ဖမ်းမိတော်ဆိုင်ကဲတို့ခတ်တိန်တော်လမ်းဝမှာအိပ်၍ထာဝရဖျားဤအမျက်တော်ထွက်တော်မူခြင်းတင်းဤဖျားသခင်ဆုံးမတော်မူခြင်းနှင့်ဝါကြဤတဲ့ပြောချင်တာကသူ့ရဲ့လူမျိုးတွေနော်ဖျားသခင်ရဲ့အမျက်တော်ကကြာရောက်ပြီးဆိုရင်ဘယ်သူမှကင်နှုတ်နိုင်တဲ့သူမရှိဘူးဆိုတဲ့အကြောင်းကိုဖော်ပြထားတာဖြစ်တယ်။တို့ဖြစ်၍ရင်းဆဲခြင်းကိုခံရတော့သူစပြည့်ရီမတပါအခြားတော့ရစ်မျိုးနဲ့မူရစ်တော့သူနားထောင်တော့တဲ့။ဘုရားသခင်ရဲ့အမျက်ဒေါသဒီအမျက်ဒေါသကိုစပြည့်ရီနဲ့ခိုင်နှိုင်းထားတယ်။ရစ်မူးနေတယ်။အဲ့ဒီအထဲမှာရစ်မူးစပြည့်ရီရစ်မူးနေတဲ့လူကဘာမှမတီးတော့အဲ့ဒီအထဲမှာရစ်မူးပြီးတော့မှစပြည့်ရီမကအခြားတော့ရစ်မျိုးတွေနဲ့လည်းရစ်မူးနေတဲ့လူတွေတဲ့နားထောင်တော့တဲ့ဘုရားသခင်ကအဲ့ဒီရစ်မူးနေတဲ့အခါမှာဘာမှမတီးတော့တဲ့လူမျိုးဒါပေမဲ့ဘုရားသခင်ကသူ့ရဲ့လူမျိုးတွေကိုအဲ့ဒီလိုရစ်မူးနေတဲ့အခြေအနေကနေပြီးတော့မှဆွဲခေါ်တဲ့အရာကိုဖော်ပြထားတာဖြစ်တယ်တင်ဤအရှင်မိမိလူတို့၏အမှုကိုစောင့်တော်မူတော်တင်ဤဖျားသခင်ထာဝရဖျားမိတ်တော်မူဒီကကြည်ရှုလောတုံလုံးစေတော်ဖလားငါအမျက်တော်ဖလားဤအ내အဖက်ကိုတင်ဤလက်မှငါရုပ်၍တင်ဒီနောက်တဖန်မတောက်ရတဲ့ဖျားသခင်ရဲ့အမျက်တော်ဖလားကိုတောက်ခဲ့တာနှစ်နှစ်ချီကြာပြီဒါပေမဲ့အခုချိန်မှာတော့ငါအဲ့ဒီဖလားကိုဖယ်လိုက်တော့မယ်ဒီဖလားကိုနောက်တဖန်တောက်ခွင့်မရှိတော့ဘူးတောက်စရာမလိုတော့ဘူးဖခင်ရဲ့ကယ်တင်ခြင်းအမှုကယခုပင်မင်းတို့နဲ့အတူရှိနေပြီဆိုတဲ့အရာကိုတွေ့ရတယ်။တင်းဒီခยีတွားတော်သူတို့ရှိမှကိုကိုမြေတံတားလုံး၍အလျားဝတ်စေခြင်းကဝတ်နေတော့ငါကြော်တွားမည်ဟုဆို၍တင်းကိုညင်းဆဲတော်သူတို့လက်၌ထိုဖလားကိုငါထားမည်တဲ့။အဲ့ဒါကဘာကိုပြောချင်လဲဆိုရင်သူ့ရဲ့လူမျိုးတော်တွေအပေါ်မှာပြုခဲ့တဲ့သူတွေပေါ့နော်ဒီဘာဗုလုံနိုင်ငံကြီးကိုဖော်ညွှန်းတာဖြစ်တယ်။အဲဒီမင်းတို့ကိုညင်းဆဲခဲ့တဲ့လူမျိုးတွေကိုဒီဖလားကိုသူတို့ကိုပေးမယ်။မင်းတို့ရင်မူးခဲ့တဲ့ဒီငါရဲ့အမျက်ဒေါသဖလားကိုငါယူလိုက်မယ်။မင်းတို့ဒီဖလားကိုနောက်တစ်ချိန်တောက်စရာမလိုတော့ဘူး။ဘယ်တော့မှတောက်ရတော့မှာမဟုတ်ဘူး။ဒီဖလားကမင်းတို့ကိုညင်းဆဲနေတဲ့လူတွေကိုပြန်ပြီးတော့မှဖခင်ကစီရင်မယ်ဒီဖလားကိုတောက်စေမယ်ဆိုတဲ့အရာကို
ဖျားတခင်ရဲ့မျော်လင့်ခြင်းအရာကိုဖော်ပြထားတာဖြစ်တယ်လူမျိုးတော်တွေလူသားတွေကမိမိရဲ့ပတ်ဝန်းကျင်အမြင်မှာတွေ့နေရတဲ့အရာတွေကိုကြောက်တတ်တယ်ဖျားတခင်ရဲ့နှုတ်ကပတ်တော်ကိုတည်ပြီးတော့မှနှလုံးထဲမှာရှိတော်ညာလေ လောကမှာမြင်နေရတဲ့အရာကိုတွေးလိုက်တဲ့အခါမှာကြောက်ရွံ့တတ်တဲ့စိတ်ရှိတယ်အဲ့ဒါကြောင့်မို့ဘုရားသခင်ကဖြောင့်မတ်ခြင်းတရားကိုတည်၍ငါဤတရားကိုနှလုံးတွင်းမိတော်သူတို့ငါစကားကိုနားထောင်ကြလောလို့ဖော်ပြထားတာဖြစ်တယ်သူရဲ့လူမျိုးတော်တွေကိုသူနှမျောတယ်စိတ်ရှိတယ်ကဲတင်ခြင်းနဲ့မိရဲ့ဖြောင့်မတ်ခြင်းတရားနဲ့ကဲတင်ခြင်းကတဲ့ကိုယ့်ရဲ့အနားမှာရှိတယ်ဆိုတာဘုရားသခင်က ကိုယ်နဲ့အတူမိမိနဲ့အတူအမြဲတမ်းရှိတယ်ဘုရားဖြစ်တယ်ဆိုတာကိုပြန်ပြီးတော့မှသူကတတိပေးနေတာဖြစ်တယ်ကျမတို့ဒီကနေ့ယုံကြည်သူတားသမီးတွေကိုလည်းဘုရားသခင်ကသူ့ရဲ့လူမျိုးတော်ကဲတော့အစဉ်အမြဲတူတတိပေးနေတာဖြစ်တယ်ဖြောင့်မတ်ခြင်းတရားကိုတည်တယ်နှုတ်ကပတ်တော်ကိုတည်တယ်နှလုံးထဲမှာတွင်းထားတော်ညာလဲပတ်ဝန်းကျင်မှာမြင်နေရတဲ့လောကီအရာတွေကိုတွေ့နေရတဲ့အခါမှာကြောက်ရွံ့တုန်လှု
ပြီးနေတယ်ဟေရှာယအားဖြင့်ယုံကြည်သူဒါသမီးတွေကလည်းဒီဟေရှာယငါးဆက်တက်မှာဖော်ပြထားတဲ့နှုတ်ပတ်တော်ကဲတော့ဖျားသခင်ရဲ့ဖျောင်းမှတ်ခြင်းတရားကိုသိပြီးတော့မှနှလုံးမှတွင်းထားပြီးဖျားသခင်ရဲ့အလိုတော်နဲ့အညီအသက်ရှင်ဖို့အရေးကြီးတယ်ဆိုတာကိုတွင်းတင်နေတာတွေ့ရတယ်ငါတို့ဒီအပြစ်တင်မိဟုလူတို့ဒီအပြစ်တင်မိဟုမဆိုရင်ကြားနေ လူတို့ရဲ့အပြစ်တင်မိဟုမဆိုရင်ကြားနေလူတို့ရဲ့ခြင်းကိုမကြောက်ကြနဲ့ဒါကဖျားသခင်ရဲ့အားပေးစကားမျှော်လင့်ခြင်းစကားဖြစ်ပါတယ်ဖျားသခင်ရဲ့ကယ်တင်ခြင်းနဲ့ဖြောက်မတ်ခြင်းကမိမိရဲ့အနာမှာရှိတယ်ဆိုတာကိုအစဉ်အမြဲအောက်မေ့တတိယပြီးတော့မှအသက်ရှင်ဖို့ဖြစ်တယ်ဆိုတာကိုဟေရှာယ50တိကနေပြီးတော့မှကျမတို့ခွန်အားယူဖို့ဖြစ်တယ်ဆိုတာကိုတွေ့ရပါတယ်ဒီနောက်ဘက်တော့အားဖြင့်အသ
thikin ye phya thikin ko yong chi ko sa ro tu ro paw ma phya thikin ga blaw thi chit de le so yin phya thikin ye ta tami ri ko myin ban nei set do tu ri ko phya thikin ga byan pi ro ma tu ye a myet ko shi se de so de a ya ko le twei ya ba de di 51 ma paw no a ra cha mo yong chi tu ta tami ri yin ni yong chi tu ta tami ri ga le phya thikin ye saka ro ko nalong twin tha pi ro ma atet shin ne kha ma pawun chin loki ma loki loka aya ri ko ko nyin pan nei set de aya ri ko dukkha phit sei de aya ri ko chao yun sia ma lo bu so de aya ko phaw pya tha da twi ya de mimi ho phaya thakin ga asin mye kwe ka ni de mimi ko phaya phaya ho ma ti ro tu ri ga phaya ho ti de ta tami ri ko nyin pan nei set de aya ko dukkha pe de aya ri ko chao yun chin tong lout chin shi sia ma lo bu so de aya phit par de di khesha ya 51 a phyin mimi ye atet da ma phaya thakin ko asin a mye yong chi ko sa lye chao yun do tong lout do sait ma shi be ne asin a mye chi mwan tat do nalong da ne atet shin bu phit de so ra ko khon a yu bu phit par de nok bat do a phyin phaya shin tham ma kaung chi nya khan sa ya ba se